ကရင်ပြည်နယ်မြဝတီမှာလေပတ်နေတဲ့အွန်လိုင်းလုပ်ကင်ဖို့လူကုန်ကူးခံရတဲ့တိရိလင်္ကာနိုင်ငံသား54ယောက်ထဲကအယောက်20ပြန်လွတ်လာပြီလို့ Daily Mirror သတင်းကဖော်ပြပါဗျ။သူတို့လွတ်လာတာကိုမြန်မာနိုင်ငံဆိုင်ရာတိရိလင်္ကာတန်အမတ်ကြီးကအတည်ပြုပြီးနေဆက်ကတဆင့်ထိုင်းကိုပို့ဆောင်ထားတယ်လို့ပြောပါဗျ။တိရိလင်္ကာကထိုင်းအာဏာပိုင်တွေနဲ့အဆက်မပြတ်ဆေးဆက်ဆောင်ရွက်လွတ်မြောက်လာကြတာလို့လည်းပြောပါတယ်။သူတို့ကိုလူဝင်မှုကြီးကြပ်ရေးဌာနအာဏာပိုင်တွေလက်လွဲအပ်ထားပြီးခွင့်ပြုချက်ရရင်တိရိလင်္ကာကိုပြန်လည်ပို့ဆောင်မယ်လို့သတင်းမှာဖော်ပြပါတယ်။ပြီးခဲ့တဲ့ဇူလိုင်လကလည်းမြဝတီမြို့ကအွန်လိုင်းငွေလိမ်ကိုင်းတွေမှာပိတ်မိနေတဲ့အိန္ဒိယနိုင်ငံသား၈ဦးကိုကယ်ဆယ်နိုင်ခဲ့တယ်လို့မြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်ယုံကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာရွှေဈေးကတစ်ရက်အတွင်း6သိန်းလောက်ခုန်တက်သွားခဲ့တယ်လို့ရွှေလုပ်ငန်းလုပ်ကိုင်နေသူတဦးကပြောပါတယ်။လက်ရှိမှာရွှေတစ်ကြက်သားကိုငွေကျပ်85သိန်းလောက်အထိရောက်လာခဲ့ပါတယ်။ဩဂုတ်လ12ရက်နေ့မှာအခောက်ရွှေတစ်ကြက်သားကို88သိန်းလောက်ကနေတရက်အတွင်းတက်သွားခဲ့တာလို့ရန်ကုန်မြို့ကရွှေလုပ်ငန်းလုပ်ကိုင်နေသူတဦးကပြောပါတယ်။မနေ့က85 86 90 98ကြိုင်ရောင်ကြိုက်ဝယ်ဈေးတနေရာနဲ့တနေရာမတူဘူး။အထက်ဗမာပြည်ကပိုဆိုးတယ်ဒီနေ့မနက်နေ့လယ်12နာရီလိုင်းပေါ်ကြည့်လိုက်တဲ့အချိန်မှာရွှေဈေးက380နဲ့အထက်ကိုဖြစ်သွားတယ်85လောက်ကြားရတယ်အံ့ဩစွာတရက်သေးကို6သိန်းလောက်ခုန်တက်သွားတာတခါမှတော့မကြုံဘူးဘူး2သိန်း3သိန်းခုန်တာတော့ကြုံဘူးတယ်အရင်ကရွှေဈေးတက်ပြီဆိုပြန်ရောင်းတဲ့သူတွေများခဲ့ပေမဲ့အခုကတော့ဈေးတက်နေပေမဲ့ရောင်းတဲ့သူမရှိတာကြောင့်ဈေးကွက်မှာရှိတဲ့ပစ္စည်းကိုလူဝယ်နေရတယ်လို့ဖြစ်နေတယ်လို့လည်းပြောပါတယ်။ရွှေဈေးတက်ရတာဟာဝယ်လိုအားများနေတာကြောင့်အပြင်ကမ္ဘာရွှေဈေးတက်လာတာကြောင့်လည်းပါတယ်လို့ရွှေလုပ်ငန်းလုပ်ကိုင်နေသူတဦးကဆိုပါတယ်။ပြင်ပဒေါ်လာအယောင်းဝယ်ဈေးကွက်မှာတော့ဩဂုတ်23ရက်မှာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ 9,150 ကနေ 9,500 အထိဖြစ်ခဲ့တယ်လို့ရန်ကုန်မြို့ခံတဦးကပြောပါတယ်။ကြိုက်ရောင်ကြိုက်ဝယ်ဈေးတွေဖြစ်နေတာကြောင့်ဈေးအတိအကျပြောဖို့ခက်တယ်လို့လည်းဆိုပါတယ်။ထိုင်းဘတ်ငွေဟာလည်းဩဂုတ်လ23ရက်မှာထိုင်းဘတ်တစ်ပတ်ကိုမြန်မာငွေ200ကျပ်ဖြစ်လာတာကြောင့်မြန်မာငွေတစ်သိန်းကိုထိုင်းဘတ် 900 ပဲရတော့မယ်လို့ထိုင်းမြန်မာငွေလွှဲလုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်။KNU ဘဟုတည်ကရင်ဥပဒေအထောက်အကူပြုဖွဲ့မှဥဆောင်သောဥပဒေပြုရေးဆိုင်ရာလုပ်ငန်းအကောင့်ထယ်ဖော်ရေးစွမ်းရည်မြင့်တင်နှန်းကျင်းပပြီးစီ KNU ကရင်မျိုးသားအစည်းအရုံးကော်သူးလီအုပ်ချုပ်နယ်မြေဘဟုဌာနချုပ်၌ကရင်ဥပဒေအထောက်အကူပြုအဖွဲ့မှဥဆောင်သောဥပဒေပြုလုပ်ငန်းအကောင့်ထယ်ဖော်ရေးဆိုင်ရာနှင့်လူမှုဥပဒေအထောက်အကူပြုစွမ်းရည်မြင့်တင်ရေးတင်နှန်းအား2024ခုနှစ်ဇူလိုင်လ15ရက်နေ့မှ31ရက်နေ့အထိ18ရက်တာအောင်မြင်စွာကျင်းပပြုလုပ်ပြီးစီးခဲ့သည်အဆိုပါတင်နှန်းမှာလူမှုဥပဒေအထောက်အကူပြုများအနေဖြင့်လုပ်ငန်းတာဝန်များအားတရားစွာနားလည်သဘောပေါက်၍လုပ်ငန်းတာဝန်များအကောင့်ထယ်ဖော်ရာတွင်လိုအပ်သည့်စွမ်းရည်များရှိစေရန်နှင့်စီမံချက်လုပ်ငန်းအတွင်မြည်သည့်အခန်းကဏ္ဍမှပါဝင်ရမည်ကိုကောင်းစွာနားလည်ပြီးလုပ်ငန်းအစီအစဉ်များအားအတူတကွရေးဆွဲနိုင်သည့်အခွင့်အရေးများရှိစေရန်ရည်ရွယ်၍ဖွင့်လှစ်ခဲ့ကြောင်းတင်နှန်းအစီအစဉ်အကောင့်ထယ်ဖော်သူဆရာစောပါလိုဝါမှပြောကြားခဲ့ပြီးတင်နှန်းသား49ဦးအောင်မြင်စွာတက်ရောက်ခဲ့သည့်တင်နှန်းတွင်လက်ရှိနိုင်ငံရေးအခြေအနေလူခွင့်ရေးကော်သူးလေရာဇဝတ်ဥပဒေနှင့်ကော်သူးလေရာဇဝတ်ကျင့်ထုံးဥပဒေကော်သူးလေတရားမှမှုခင်းဆိုင်ရာကျင့်ထုံးဥပဒေအမျိုးသမီးနှင့်ကလေးကာကွယ်ရေးဆိုင်ရာပုံမှန်များဒီပသဘောတရားနှင့်ဆက်ဆက်ဥပဒေများတိုင်နှန်းခြင်းနှင့်တင်ပြခြင်းဆိုင်ရာရန်နေရာမူရစေဝါတိုက်ဖျက်ရေးအထူးအပ်ဥပဒေပြူစားခြင်းဆိုင်ရာအထူးဆက်ဥပဒေညီရအငင်းပွားမှုပြဿနာဖြေရှင်းရေးတရားမျှတမှု၏အရေးကြီးမှုအဆိုပါတင်နှန်းစင်းပွဲတွင် KNU တရားရေးဌာနဌာနမူဘဒိုနော်ရယ်ထူးစေးမှတင်နှန်းအားအောင်မြင်စွာကျင်းပနိုင်သည့်အတွက်ကျေးဇူးတင်ကြောင်းနှင့်တင်နှန်းမှပို့ချခဲ့သောဘာသာရပ်များအားချိတ်ဆက်မှုအားကောင်းစွာဖြင့်လက်တွေ့အကောင့်ထယ်ဖော်ဆောင်ရွက်နိုင်ရန်မျှော်လင့်ကြောင်းအားပေးစကားပြောကြားခဲ့ပြီးဘ ഹു တရားသူကြီးချုပ်ဘဒိုနော်မြိုင်ဘူးမှလူငယ်များတရားရေးတွင်တက်ကြွစွာပါဝင်လာမှုအားအထူးဝမ်းမြောက်ကြောင်းနှင့်အတူတိုက်တွန်းစကားများအားလည်းပြောကြားခဲ့သည်။ယနေ့မနက်9နာရီခန့်တွင်
ကော့ကရိတ်မျိုးမှအတွဲလိုက်ပြမဆိုင်များကိုအာရှလမ်းမအထက်ကွင်းကလေးထီမူထားပတ်တို့အကျန်းဖက်ဗမာစစ်ကောင်စီဘက်မှပြစ်ခတ်မှုများလုံဆောင်နေတာရှိတယ်လို့လဲအောင်စရာစစ်ကြောင်းမှပြန်ဆိုသည့်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်နေရာအားစစ်မှုထမ်းတင်နှင်းစင်တတားတင်များကိုအင်အားစားထိုးဖြည့်တင်ကပို့ဆောင်ထားတယ်လို့တော်လန်ရေးတပ်ဖွဲ့ထံမှသိရသည်။ ရှိမှလည်းမြဝရီတို့ထိုးစစ်စင်ချီတက်နေသည့်အောင်စရာစစ်ကြောင်းတပ်ဖွဲ့များနဲ့တော်လန်ရေးတပ်ဖွဲ့များကြားနှစ်ဖက်စီရေးတင်းမာမှုများရှိနေတယ်လို့လဲဆိုပါရက်ကရင်ပြည်နယ်ကော့ကရိတ်ဘက်သို့ယနေ့နံနက်တွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့မှစစ်သားများကိုကား၄စီးဖြင့်ပို့ဆောင်ထားကာတော်လန်ရေးတပ်ဖွဲ့နှင့်နီးစပ်သူထံမှသိရှိရသည်။ ဒီမနက်ကြုံတို့မျိုးတို့အကျန်းဖက်ဗမာစစ်ကောင်စီတပ်သားအပြည့်တင်ဆောင်လာတဲ့ကား၄စီးတက်လာတယ်လို့သိရှိရတယ်။လာတဲ့ကားထဲမှာအမျိုးသမီးစစ်သည်လည်းပါနေတာရှိတယ်။ကားပေါ်မှာအင်အားပြည့်ပဲဟုအဆိုပါသတင်းရင်းမြစ်ကပြောပါတယ်။946တက်ကိုရောက်ပြီးအဲဒီကနေမှရှေ့ပြီးကား၄စီးထွက်သွားပြီးနောက်တက်လာတဲ့ကား၄စီးလည်းဆက်လိုက်သွားတယ်လို့သူကဆက်ပြောပါတယ်။ ထောင်ဒဏ်ကြခံခဲ့ဘူးတဲ့ရှေ့နေဟောင်းတအူးကိုဝင်ကြီးမြအဖွဲ့မှခန့်အပ်မှုနဲ့ပတ်သက်လို့ထိုင်းဝင်ကြီးချုပ်စရီတာတာဘီစင်ကိုထိုင်းဖွဲ့စည်းပုံအခြေခံဥပဒေတရားရုံးကဩဂုတ်16ရက်မှာယာရုကထုတ်ပယ်လိုက်ပါတယ်။အင်ချန်မြေလုပ်ငန်းရှင်တထေးကြီးစရီတာဟာအဲ့ဒီဖွဲ့စည်းပုံတရားရုံးတစ်ခုတည်းကထုတ်ပယ်တဲ့16နှစ်အတွင်းစတုထမြောက်ထိုင်းဝင်ကြီးချုပ်အဖြစ်မှတ်တမ်းဝင်
lo, te ya yong ga song che ke ra phit par de. Tane ma pye kin sri da go ya ru ga ni phe sha lai da cha, lut do a ni ne win ji chou atit de u ywe che ye si we kho ya ma phit par de. Te ya yong ga a so ya a phwe tor tor myan myan go phyauk cha ke bi, nai ngai ye party rue go le phet tain khain ke de lo, nit paung 20 a twin a na tain mu a chain chain phit pwa ke de. Thai nai ngai ma nai ngai ye ma te ma cha phit la nai ji mya ni ba de. Thai nai ngai ma lu jai mya song a dai khan party de khu phit de mu forward party go le. Eri Puezi Bong Dea Yonga Be, Bien Nan No Soga Mu Sanya, Ubre Pien Sen Bu, Joban Mu Jang, Pia Teng Khan Ge Bi Pia Pare, Nguyen Ji Jok, Sri Da Ye, Pa Di U Sao Ne, Yenga, Soya Ne Ye Ha Le, Ana Teng Mu Jang, Pio Ja Ge Ya Bi Pia Pare, Akku Dea Yonga Ye, Song Pia Cha Jang, Waiyin Na Ngay Yitama Dea Pia De, Nguyen Ji Jok Hang, Da Sen Ne, Tu Ye Yen Du Ro Re Ja, Shite Atai Nguyen Ja, Da Bo Du Ni Tha Mu Apo, Yai Khan Mu Si La Nai Ma Re, Sri Daha Dea Yonggu, Kita Thangja Khanga Yadu Da Ugu, Nguyenji Mya Pwe Ma, Yaru Bege Raja, Pwe Zimong Chegan Ubre Dea Yongye, Tope Raagu Khanga Yara Le Chepare. Nima Sita Ye, Si Yazuwin Mu Ne, Luda Miu Nue Apo, Juno Ne Yazuwin Mu Rui Ha, Chau Siya Kong Lo Ong, Pu Mya La Ni Re Lu, Kula Tama Ka, Song San Si Siye Mu Rui Ga, Tari Be Lai Paare, Sanita Ja, Nyinban Ni San Mu Rui, Osu Pue Marenji Mu Rui, Kale Tung Nye Rui Apo, So Ga Mu Rui Ha, Ajan Pa Pama Si Kong Si Lata Ma, Pu Mya La Re Lu, Nima Na Ngan Ga, Lu Kuen Ye, Chou Pao Mu Mya, Song San Si Siye San Ya, Kula Tama Ka Pue Ye, Ogo Se Dong Ye Thu Pien Ne Nisen Siyin Khanza Ma Po Pya Tha Baare. Tai Pue Re Pien Than, Bige Re Chang La Atuin, Oeyn Sun Khoa Thu Pye Ya Du Dong Dan Jo Si Ye Lu, Song San Si Siye Mu Re Ga Pyo Baare. Nima Na Nga Do Wun Ye San Mu Ne, Lu Ma San Mu Re Ha, Chau Siya Gong Ne Che Ne Miu Pye Pwa Ne Jang Gu Po Pya Ne Re. Pye Zong Long Lao De Thao Tha Re, Mimiro Ya Si Tha Re Lu, Kula Tama Ka Ye, Nima Na Nga San Ya Lu Le To, Song San Si Si Ye, Nathang Ne Se Tong Khun Ne, Zulai De Ye Ka Ne, Nathang Ne Se Le Khun Ne, Zong La Tong Se Ye Ati, Che Ne Gu Po Pya Tha Re, Si Yin Khan Sa Ma, Nima Na Nga San Ya Lu Le To, Song San Si Si Ye, Yen Ni Ya Apwe Ka, Nima Na Nga Ye, Pari Paka Re Ha, Titi Da Da, Ashe Ni De La Bi, Na Nga Da Wun Lo Ma, Ye Ye Sa Sa Ju Lo Ne, Ya Zuwe Mu Re, Jeng Ye Po Mya La, ရဲလို့ဖော်ပြထားပါတယ်။စည်ရည်ပြမှတ်မဟုတ်တဲ့စာတင်ကြောင်းတွေ၊ဘာသာရေးဆိုင်ရာအဆောက်အဦတွေနဲ့စေယုံတွေကိုလေကြောင်းတိုက်ခိုက်မှုပြုလုပ်တာတွေ၊စုံစမ်းစစ်ဆေးသူတွေကစစ်ဆေးခဲ့တာဖြစ်ပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီစန့်ကျင်သူတွေကိုမတရားဖမ်းဆီးကျဉ်းချထားတာတွေကိုလည်းကုလသမဂ္ဂကစုံစမ်းစစ်ဆေးခဲ့တယ်လို့ဆိုပါတယ်။ လူထောင်ပေါင်းများစွာကိုဖမ်းဆီးထားချိန်အတွင်းနှိမ့်ဆက်ခံရသူတပြက်ခံရသူတော်တော်များများရှိကြောင်းမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးရန်ရအဖွဲ့ကပြောကြားပြီးဖမ်းဆီးထားချိန်မှာနှိမ့်ဆက်နေတဲ့ဗီဒီယိုဖိုင်တွေပါရရှိထားတယ်လို့ပြောပါတယ်။ဒီလိုဥပဒေချိုးဖောက်
ောင်းမှုတွေအတွက်တာဝန်ရှိဆုံးပုဂ္ဂိုလ်တွေကိုတရားစွဲဖို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရေးရန်ရီအဖွဲ့ကအမှုတည်ဆောက်နေတယ်လို့အကြီးအကဲနီကိုလတ်ခွန်ဂျီယန်ကပြောပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့တောင်ပိုင်းရက်ကွက်နေမောင်နှမနှစ်ဦးဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံငွေကြေးထောက်ပံ့တာတွေလုပ်ဆောင်နေတယ်ဆိုတဲ့ဆွဆွဲချက်နဲ့အကြမ်းဖက်ဗမာစစ်ကောင်စီတပ်လာရောက်ဖမ်းဆီးသွားတယ်လို့ဒေသခံတွေထံကသိရပါဗျ။အကြမ်းဖက်ဗမာစစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဩဂုတ်၁၂ရက်နေ့ကမောင်ဖြစ်သူပြည်စုံထွန်းကိုလမ်းမှာပိတ်ဆို့ဖမ်းဆီးပြီးနောက်ဩဂုတ်၃ရက်နေ့မှာတော့အမဖြစ်သူကိုနေအိမ်မှာအင်အားလုံးရင်းနဲ့ဝင်ရောက်ဖမ်းဆီးသွားခဲ့ပါတယ်။ဖမ်းဆီးခံမောင်နှမနှစ်ဦးကိုကြိုက်ထုအခြေစိုက်တပ်မ44ဌာနစစ်ကြောရေးမှစစ်ဆေးမေးမြန်းတာတွေလုပ်ဆောင်နေပြီးမိသားစုဘက်ကတွားရောက်စုံစမ်းမေးမြန်းရမှာလည်းမရှိဘူးဆိုတဲ့အကြောင်းပြချက်နဲ့မောင်းထုတ်ခံလိုက်ရတယ်လို့ဆိုပါတယ်။ကြိုက်ထုံမြို့မှာအခုရက်ပိုင်းအတွင်းအကြမ်းဖက်ဗမာစစ်ကောင်စီတပ်ကစစ်မှုထမ်းအမည်စရင်းပါရှိသူတွေကိုနေအိမ်တွေမှာဖမ်းဆီးနေတဲ့အတွက်လူငယ်များစုတိမ်းရှောင်နေကြရတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။ပြီးခဲ့တဲ့ဇွန်23ရက်နေ့ကလည်းအကြမ်းဖက်ဗမာစစ်ကောင်စီတပ်ဟာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထောက်ပို့ဆွဆွဲချက်နဲ့ကော့ဆန်နိုင်ရဲ့အကွက်လူမှုကူညီရေးအသင်းဝင်၄ဦးအပါအဝင်ဒေသခံ၈ဦးကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေနဲ့ဖမ်းဆီးအမှုဖွင့်ထားပါတယ်။ရမညဖက်ဒရယ်အင်အားစုတည့်ရဲ့အစီရင်ခံစာအရမွန်ပြည်နယ်မှာပြီးခဲ့တဲ့ဇူလိုင်လတလအတွင်းအကြမ်းဖက်ဗမာစစ်ကောင်စီရဲ့အကြောင်းမျိုးမျိုးပြဖမ်းဆီးမှုကြောင့်အရက်သား22ဦးဖမ်းဆီးခံခဲ့ရပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီကိုဥဆောင်တဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုဖမ်းဆီးပြီးစစ်ဗိုလ်ချုပ်တွေအချင်းချင်းအာဏာသိမ်းမှုဟာကောလာဟလသာဖြစ်တယ်လို့အကြမ်းဖက်ဗမာစစ်ကောင်စီဘက်ကညှင်းချက်ထုတ်ပါတယ်။မြန်မာနိုင်ငံကိုတရုတ်နိုင်ငံသားရေးဝင်ကြီးဝမ်ယီလာရောက်ဖို့ရှိတယ်ဆိုတဲ့သတင်းတွေထွက်ပေါ်ပြီးနောက်ဩဂုတ်၃ရက်နေ့ညပိုင်းမှာတက်တွင်းအာဏာသိမ်းမှုဖြစ်ပေါ်ဆိုပြီးလူမှုကွန်ရက်တွေပေါ်ပြန့်နှံ့လာခဲ့တာဒီအပေါ်တိုင်းပြည်တည်ငြိမ်ရေးကိုပြပြစေဖို့ရည်ရွယ်ချက်နဲ့မဟုတ်မမှန်ထုတ်လွှင့်မှုသာဖြစ်ပြီးဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နဲ့တာဝန်ရှိသူတွေဟာနိုင်ငံတာဝန်တွေကိုတက်ညီလက်ညီကြေပွန်စွာထမ်းဆောင်နေတယ်လို့အကြမ်းဖက်ဗမာစစ်ကောင်စီကဆိုပါတယ်တက်တွင်းအာဏာသိမ်းမှုသတင်းတွေလူမှုကွန်ရက်ပေါ်စတင်ပြန့်နှံ့ခဲ့ချိန်မှာအကြမ်းဖက်ဗမာစစ်ကောင်စီဘက်ကချက်ချင်းမတုံ့ပြန်ခဲ့ပဲတရုတ်နိုင်ငံသားရေးဝင်ကြီးဝမ်ယီနဲ့စစ်ကောင်းဆောင်တို့တွေ့ဆုံမဲ့ဒီကနေ့ကြမှာသာထုတ်ပြောလာတာဖြစ်ပါတယ်တရုတ်အစိုးရကတော့မြန်မာနိုင်ငံခရီးစဉ်မှာဥပဒေမူပေါင်းအတွင်းနိုင်ငံရေးဆွေးနွေးမှုနဲ့သဘောထားကွဲလွဲမှုတွေကိုကောင်းမွန်စွာဖြေရှင်းဖို့အပြုသဘောဆောင်တဲ့အကူအညီတွေပေးအပ်သွားမယ်လို့အတည်ပြုထားပါတယ်